democracy လူခွင့်ရင်းနဲ့တရားမျှတမှုအတွက်တိုက်ပွဲဝင်နေကြတဲ့မြန်မာပြည်သူပြည်သားပေါင်းတို့ခင်ဗျာကျွန်တော်မျိုးထိုက်တန်သိမ့်ပါကျွန်တော်ဒီနေ့ဒီလက်ရှိပေါ့ပြည်တွင်းအခြေအနေနိုင်ငံတကာရဲ့တုံ့ပြန်မှုအဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်တင်ပြဆွေးနွေးသွားမှာဖြစ်ပါတယ်ပထမဦးစွာကျွန်တော်တင်ပြလိုတာကကျွန်တော်တို့ပြည်သူတွေရဲ့အင်အားနော်ပြည်သူတွေရဲ့အင်အားကိုကျွန်တော်အပြည့်အဝယုံကြည်ပါတယ်ဆိုတော့ဒီပြည်သူတွေရဲ့အင်အားမြန်မာပြည်မှာတကယ်ကိုစစ်မှန်တဲ့ဒီမိုကရေစီလူ့အခွင့်အရေးတရားမျှတမှုကိုရဖို့ဆိုလို့ရှိရင်ပြည်သူတွေကိုယ်တိုင်တိုက်ပွဲဝင်မှရမယ်ပြည်တွင်းကလုံးဝရမယ်ဆိုတဲ့ဟာကိုလည်းကျွန်တော်ယုံကြည်ပါတယ်သို့တော့ကျွန်တော်တို့ပြည်တွင်းအင်အားနဲ့နိုင်ငံတကာဖိအားကိုလည်းကျွန်တော်တို့တပြိုင်နက်တည်းအသုံးချရင်တော့ပို့ပြီးတော့အောင်မြင်ဖို့အရာကပို့ပြီးညှဉ်းဆန်မယ်ဒါကြောင့်မလို့ကျွန်တော်ပထမဦးဆုံးအနေနဲ့ဒီနိုင်ငံတကာမှာမြန်မာပြည်နဲ့ပတ်သက်ပြီးတော့ဘယ်လိုမျိုးတွေတုံ့ပြန်မှုတွေဖြစ်လာလဲဆိုတာလေးကိုကျွန်တော်တင်ပြမှာဖြစ်ပါတယ်ပထမဦးစွာပြီးခဲ့တဲ့ရက်ကပေါ့နော်ကုလသမဂ္ဂအသွင်မှုချုပ်ကသူကပြောပါတယ်မြန်မာပြည်မှာပုံမူပြီးတော့အခြေအနေဆိုးလာတာနဲ့ပတ်သက်ပြီးတော့သူတို့တောင်းဆိုထားတဲ့နော်အင်အားအလွန်ချုံအသုံးမပြုဖို့လို့နောက်တစ်ခါကျတော့ဒီမိုကရေစီအများဆုံးပြန်လည်ပြီးတော့ငကိုအတိုင်းပြန်ပြီးတော့တည်ဆောက်ဖို့တည်ထောင်ဖို့ဒီလိုကိစ္စပြောတဲ့ဟာတွေကိုအခုအာဏာလုထားတဲ့စစ်တဘုံအုပ်စုကမလုပ်ဘူးမလုပ်တာသည်ကုလသမဂ္ဂလုံခြုံရေးကောင်စီကတောင်းဆိုထားတာတွေကိုအာခံတာဖြစ်တယ်ဆိုပြီးတော့သူကပြောလိုက်ပါတယ်ဒါနိုင်ငံတကာရဲ့နော်ကုလသမဂ္ဂအတွင်းမှုချုပ်ကိုယ်တိုင်ပြောတာပါဆိုတော့ဒါကအရန်တာသွားပါတယ်ကုလသမဂ္ဂဆိုတာကနိုင်ငံတကာအဖွဲ့အစည်းကြီးပါသူတို့တွေကလုပ်တဲ့ခါကျရင်သူတို့အစစ်စစ်လုပ်ပါတယ်သူတို့ကြေညာချက်တွေထုတ်တယ် statement တွေထုတ်တယ်ဆိုတာဒါအလကားမဟုတ်ပါဘူးလှမ်းပြီးသတိပေးနေတာပါအဲ့ဒီအစစ်စစ်တွေဗဇက်နဲ့ပြောတယ်စာနဲ့ပြောတယ်ပြောလို့မရလို့ရှိရင်သူတို့နောက်တစ်ဆင့်ကလက်ပါပြီးတော့သူတို့တကယ်ကိုလှုပ်เสียရှိတာနောက်ဆုံးအဆုံးစွန်စီရေးရရေးယူတဲ့ကိစ္စတွေပါသူတို့လုပ်လို့ရပါတယ်နောက်တစ်ချက်အခုအားလုံးလည်းကြားမိပါပါเนาะ Quad ဆိုတာက၄နိုင်ငံပေါ့เนาะ American ရဲ့ India ရဲ့ Japan ရဲ့ Australia ရဲ့အဲ့၄နိုင်ငံရဲ့เนาะစီရေးလေ့ကျင့်မှုတွေလုပ်မဲ့ကိစ္စစီရေးပြင်ဆင်မှုတွေဘလို့အကြောင်းကြောင့်ပဲလုပ်ပါစီเนาะမကြခင်မှာမြန်မာပြည်နဲ့မဝေးတဲ့နေရာကိုတို့ရောက်နေပါပြီအဲ့ဒီမှာเนาะ ABC News ဌာနကဗာပြောသွားလဲဆိုတော့ American ရဲ့ India ရဲ့ Japan ရဲ့ Australia ရဲ့ပေါင်းထားတဲ့ Quad အဖွဲ့ကမြန်မာပြည်မှာဒီမိုကရေစီပြန်လည်ပြီးတော့တည်ထောင်ဖို့ကြိုးစားသွားမယ်လုပ်သွားမယ်ဆိုပြီးတော့သူတို့သုံးထားတဲ့စကားလုံးကဘောင်းလုပ်ပါတယ်ဆိုပြီးတော့သူတို့ပြောသွားတယ်ဆိုတော့သူတို့တန်တိတ်ကန်ချလိုက်ပါတယ်လို့သူတို့ပြောထားတယ်နိုင်ငံတကာ level မှာဒီလိုမျိုးပြောလာတယ်ဆိုတာကမ္ဘာခေါင်းဆောင်ကြီးကစကားတစ်လုံးသူတို့လိုနဲ့မပြောပါဘူးဒါကအရန်အရေးကြီးပါတယ်ဆိုတော့ဒီစကားလုံးတွေကိုမင်းအောင်လိုင်းနဲ့စစ်ခွေးတွေလည်းတွေ့မှာပါသူတို့လည်းအခုဆိုလို့ရှိရင်ချီးချောင်းကြောက်နေတော့ပါပြီနော်ဒီလိုလုပ်တဲ့နေရာမှာသူတို့ Quad ကဘာကြောင့်လာလို့တလဲဆိုတော့ American ရဲ့အခု Joe Biden တက်လာတဲ့အချိန်မှာနော် American ရဲ့ဥဆောင်မှုကအရေးကြီးတယ်ကမ္ဘာမှာဥဆောင်တယ်အထူးသဖြင့်အာရှမှာအဲ့တော့ကိုသူတို့ကြွေးကြော်ပြီးလုပ်လာတာဖြစ်တယ်ဖြစ်တဲ့အတွက်သူတို့လာလုပ်တယ်အဓိကအချက်ကဘာတွေလဲဆိုတော့တရုတ်ရဲ့လွှမ်းမိုးမှုကိုသူတို့တန့်ပြန်ဖို့လာလုပ်တာလည်းပါတယ်အဲ့လိုလုပ်တဲ့အချိန်မှာမြန်မာပြည်ကပထဝီအနေထားရအရေးပါတဲ့အခါအိန္ဒိယနဲ့လည်းဆက်ဆက်နေတယ်တရုတ်နဲ့လည်းဆက်ဆက်နေတယ်မြန်မာပြည်ကိုဒါကြောင့်သူတို့အာရုံထားတယ်နောက်တစ်ချက်နော်ဒီ Quad Force တွေကဘယ်နေရာမှာသူတို့စစ်ရေးလေ့ကျင့်မှုတွေလုပ်မလဲမဝေးတဲ့ဒေသဘင်္ဂလားပင်လယ်နော်အိန္ဒိယသမုဒ္ဒရာအဲ့ဒါနဲ့ဆက်ဆက်ပြီးတော့ကျွန်တော်တင်ပြရလို့ရှိရင်ကျွန်တော်တို့ရန်ကုန်မြို့နယ်ဆိုလို့ရှိရင်ကျွန်တော်ထင်ပါတယ်လေမြန်နဲ့ဆိုတနိုင်ကျော်လောက်ပဲရှိတယ်
Now, Beto the Werune solution, Lianes, Tanai Love Shire. General Pamalo so you know, Capoli Josulu Hore. No, English so you know, Arteman Josulu Hore. Anima, India Nange, he does a can shiva. So, Aku India got what name, no? To see little shame, any he does a camera to Lune. Any Arteman Josu Sura, Capoli Josu Suraga. Tourist yang boleh nak follow me aku, jangan nak tahu sekonga yang kebare, ay ma conference tu jangan buat apa, ay tua mesuai nama jobi kuih jadi luar, tegak luar ada sesakan di sini. So, any ani jangan biar jangan tiga poin na, any yang umum ni tentang jual lau berwira di dalam, India sesakan sini, American tu lu ya. Now the chat, no, di nyemak pelajah, no, jangan tinggal lah, jangan jauh jangan pada biro. Join the Dinasham Hobu, Total and General Lila, think the law solution. The map payment is Suradi. The Yama Ganzane. My Jimai Nasa Jola keep it by. That General Jamiamo. Yasi them in Young of Jabba. So Hobago Young Bobby solution. Daga Nangaka Pin and Bobby. International Sea look for. Ay Nangaka Pin and Jingu. Nangaka, look us at the Mushi. General Solojana Poya Palesoro. Gunaga. Capoli Jonzumaga, India Jidashi, Gunaga Nanga Lina and I Malavi see Lijoya. Dabjingu, Nanga Pile Yellow Core, Yamaka Yuran and minus a lot where we did that. America laid this at the morning, La Vido, see Lijoya. The Hello General R2B, Yamabio Yeme, say Yeme, so ye. America and Ines Aziaga, where's the Andalanshi? Gunaga Nangaraga Pilabia Wemala. Now Guna Kapli Josuma, India Jida Sakanshi. Dadi would tiny American Negatura, say Yam Hamid said. Soro, Toroni, the Lanjawa, Nakupu, said. Soro, the Gallagher Lumen solution, Lulueli, Lulu Yare, Taquapida. Dadi, no Nangema. General Dyson is a Ramashiba. Nangaka Male, General Nangaya. A mere yan to the Mera Mesus from Shiba. So I would the nigga, General like that, General to Yagon in Yai, Chasone, General Yawane, Dabin Yama to below while let we are going to Chasone. Tucha Muga, Chetaga, like that, Ma, the Yosayuni, the true Misho can. Kailuna the Yakodi Yaswe, Setaga Shure, Jeriga Shure. That is the use you by Shinikuranga shores of General Dia. Badales or Disa only the COVID-19 channel Duru, Lebamu Mashibu, Troko Mashibu, I tell the Heri Kurangua, Tururi, Pasan Bezia when any Mashibu. Your Tururi, Amakanji Yamu, Kopaku, Mishore Sure, Kailune Tokan General Peter. Yakare. I like the chat. So now the chat. Deo Zuyaga. Toro Josie Volatila, or Deo Soya Abo Rezama, Reyela. So I'm a may outline sick query, Rujaza than Tonja Pita. Arabari Lesro Deo Josie Voyu Gabwe, no? Ara Rujaza than beat it dead. Nay, Yamadri go over in the Sanapia or so. Deo Soya to not be a election. The male like sick quay passage and Yamari Uri at that. Ah, Tio Soya. Jango. Long army. Though Anna by Nega, Duro Josie Wagu, Macagwe Tio Soya in a Pipian Tata, a year you saw young with Loya, lay Mesu Biro, change up high. Dadi Duroye Reza, Abamalu Yita, Tonja. Samar a sheep, I get a nichoga, I don't jump to pure high. So, Tioga, Jabion didn't in my Yima, Toroja Super. Kula Tamagama Jaro, Jobio Mubio and the Pidway to be shopio. Toro Josie Ball in the labor sheet the Tira. Guess by Lady Baba Chitty. A damn lie. So, may I like Sequidi? Deo Picori. Chowje, Chicha Jogger, Pedro on Jogger. Toropa Bari to Jogger. Tawaru, Sequidi. Chào đó bà lâu đấy, giang gồm nhiều嘢chào nhiều đấy, lại là bảo ngũ, Marshall Law, sẽ ốc châu ý sụp yếu tụi chi nhà,
စစ်အုပ်ချုပ်ရေးဆိုတာကတော့ဗျာလှုပ်ချင်တိုင်းလှုပ်လို့ရတယ်စစ်ခေါင်းဆောင်ကိုတောင်းပန်ပေးလိုက်တယ်ဒီနေရာမှာမင်းအောင်လိုင်းနဲ့စစ်ခွေးတွေမာရှယ်လောကြီးညာသည်ဖြစ်စီမကြီးညာသည်ဖြစ်စီမြန်မာပြည်အနက်မြို့လေကောင်မှာလူမြင်ကွင်းမှာရရဆက်ဆက်အမြဲတမ်းတတ်နေတာပဲမာရှယ်လောသည်ကျွန်တော်တို့မြန်မာပြည်သူတွေအတွက်အထူးဆိုင်မဟုတ်ဘူးဘာသူတို့လက်ရှိလည်းတတ်နေတာပဲသူတို့ထုတ်မထုတ်တတ်တာတတ်နေတာပဲဆိုတော့ကျွန်တော်တို့မြန်မာပြည်သူတွေအတွက်ဒါကြီးကတိတ်ထူးဆိုင်မဟုတ်ဘူးတရုတ်ပြည်သူတို့နိုင်ငံသားတွေမြန်မာပြည်အမြန်ဆုံးထွက်ပါဆိုပြီးတော့သူတို့ပြောနေတယ်ဘာကြောင့်လဲသူတို့တရုတ်အကျိုးစီးပွားသူတို့ကြောက်နော်နောက်တစ်ချက်အခုစစ်ရေးလာပြီးတော့သူတို့ပြင်ဆင်မှုနိုင်ငံတကာမှာပြောတယ်ဆိုလို့ရှိရင်သူကစစ်ရေးလေ့ကျင့်တယ်လို့ပြောတယ်ဥကွတ်ဆိုတာကအမေရိကန်ရဲ့အိန္ဒိယရဲ့ဂျပန်ရဲ့ဩစတြေးလျရဲ့တကယ်စူပါပါဝါကြီး၄နိုင်ငံအဲ့မှာပြင်သစ်ကလည်းသူတို့ပါပြရဆိုဆိုပြင်သစ်ရေတပ်ကပါပူးတွဲပြီးတော့သူစစ်ရေးလေ့ကျင့်တယ်အင်္ဂလန်ကလည်းပါကြမှာလေဆိုပြီးတော့သူတို့ပြောနေတယ်ဒါတွေဒီအလကားမဟုတ်ပါဘူးဒါတွေဒီသူတို့အင်အားလာပြနေတာပါဒါတွေဒီသူတို့လိုအပ်လို့လုပ်မယ်ဆိုလို့ရှိရင်ချက်ချင်းလုပ်လို့ကြိုက်လို့ရအောင်ပြင်ဆင်တယ်လို့နိုင်ငံရေးရတော့ကျွန်တော်မြင်တယ်အဓိကကဘာလဲဆိုတော့သူတို့ဒီအမေရိကန်ဒီသူတို့ရဲ့ခေါင်းဆောင်မှုပြပြတသားသူပြတယ်ဂျိုးဘိုင်ဒန်ကသူပြောခဲ့တယ်ဖေဖော်ဝါရီလဆန်းမှာမြန်မာပြည်မှာစစ်တပ်ကအာဏာလုတဲ့ချိန်မှာဒီမိုကရေစီကိုကမ္ဘာဘယ်နေရာမှာပဲဖြစ်ကာကွယ်မယ်ဖိနှိပ်ခံရလို့ရှိရင်အဲ့လိုကြွေးကြော်ထားပါတယ်ဒါအပြင်အမေရိကန်ရဲ့ခေါင်းဆောင်မှုကအရေးကြီးတယ်ဆိုတော့ပြောကြားချက်နဲ့ဂျိုးဘိုင်ဒန်ကလုပ်နေတာဖြစ်ပါတယ်လက်ရှိနိုင်ငံခေါင်းဆောင်ကြီးတွေဖြစ်တဲ့အတွက်သူတို့လုပ်တဲ့အခါမှာသွားပါတယ်အစီအစဉ်တွေနဲ့နော်အခုနောက်တစ်ချက်အားတက်စရာအဲ့ဒါဘာလဲဆိုတော့ရုရှားကစပြောလာပြီမြန်မာပြည်မှာမြန်မာစစ်ဖက်စစ်အုပ်စုကစစ်ခွဲအုပ်စုကပြည်သူတွေကိုရဲဆက်ဆက်တပ်ဖြတ်နေတာသူတို့စိုးရိမ်လာပြီဒါသိကောင်းပါလေကျွန်တော်ကြိုဆိုရမှာနော်ဒါကြောင့်မလို့မြန်မာစစ်တပ်နဲ့စစ်ရေးရပူးပေါင်းမှုတွေကိုဖြတ်တောက်ဖို့စဉ်းစားလာတဲ့အပိုင်းတွေသူတို့ရှိနေပါတယ်ဒါကျွန်တော်တို့ကြိုဆိုရမှာပါဘာကြောင့်လဲဆိုတော့ကုလသမဂ္ဂလုံခြုံရေးကောင်စီမှာဗီဒိုအာဏာ305နိုင်ငံရှိတယ်အားလုံးသိတယ်အမေရိကန်ရဲ့အင်္ဂလန်ရဲ့နော်ပြင်သစ်ရဲ့ရုရှားရဲ့ချိုင်းနာရဲ့အခုကြည့်လိုက်ရုရှားစအတန်ထွက်လာပြီဆိုတာနောက်တစ်ချိန်မှာသူတို့ဗီဒိုအာဏာကို3ချက်မှ3တော့မယ်ကန့်ကွက်ချက်မှကန့်ကွက်တော့မယ်တရုတ်သူတို့အကျိုးစီးပွားထိလာပြီစပြီးတော့လှုပ်လာပြီနော်ဒါလေးကိုကျွန်တော်အနေနဲ့တင်ပြချင်တယ်ဆိုတော့ R2P နဲ့တရုတ်ရုရှားဆက်ဆက်မှုအရင်တော့ဒီကုလသမဂ္ဂလုံခြုံရေးကောင်စီမှာတခုခုလို့ရင်တရုတ်နဲ့ရုရှားကလာပြီးတော့ကန့်ကွက်တယ်နော်အများနဲ့ကန့်ကွက်လိရှိတယ်ဆိုတော့အခုရုရှားကစပြီးတော့လက်ရှောင်မဲ့သဘောဖြစ်တယ်ဒါဒီကျွန်တော်တို့မြန်မာပြည်သူတွေရဲ့မဟာဗျူဟာမြောက်အောင်ပွဲဖြစ်တယ်မြန်မာပြည်အနေနဲ့ကျွန်တော်တို့ရုရှားကိုဆက်ပြီးတော့ pressure ပေးရမယ်မြန်မာဒီမိုကရေစီခေါင်းဆောင်ပိုင်းကလည်းရုရှားကိုဆက်ပြီးတော့သတင်းစကားပေးတဲ့ဒါကျွန်တော်အမြင်ဖြစ်ပါတယ်နောက်တရုတ်ကအခုဒီလိုပြောလိုက်ပြီတို့အကျိုးစီးပွားကိုကာကွယ်ပါဆိုတော့တရုတ်ကိုကျွန်တော်မြန်မာပြည်ရဲ့ဒီမိုကရေစီအင်အားစုတွေကပြပြတသားသတင်းစကားပေးတဲ့တယ်လို့ကျွန်တော်မြင်တယ်မြန်မာဖက်စစ်အစိုးရကိုကာကွယ်ပေးနေတာလေအထူးသဖြင့်ကုလသမဂ္ဂလုံခြုံရေးကောင်စီမှာကာကွယ်ပေးနေတာရပ်ပါရပ်လို့ရှိရင်တရုတ်အကျိုးစီးပွားကိုအမခံလို့ရတယ်ဒါမှမဟုတ်လို့ရှိရင်ငါတို့ဘာမှမတက်နိုင်ဘူးဆိုတဲ့သတင်းပြတ်သားတဲ့သတင်းတစ်ခုကိုတရုတ်တွေကိုပေးဖို့လိုမယ်လို့ကျွန်တော်ဒီနေ့မြင်တယ်နော်နောက်တစ်ချက်အခုတရုတ်ကသူ့ရဲ့တရုတ်ရဲ့သတင်းစာမှာမြန်မာပြည်ကအာဏာပိုင်တွေကသူတို့အကျိုးစီးပွားကိုမကာကွယ်နိုင်ဘူးဆိုရင်တရုတ်ကပြတ်သားသားထိထိရရအရေးယူမှုတွေလုတ်သိရင်လုတ်မယ်ဆိုပြီးတော့စချင်းချောက်လိုက်ပြီအဲ့တော့မင်းအောင်လိုက်စစ်ခွေးတွေရောက်နေမင်းတို့ကောင်းနေသည်ပြည်သူတွေကတနက်နဲ့ကြိုင်ပြီးတော့မင်းတို့ပြည့်ရဲတာမင်းတို့တရုတ်ကိုဘာပြောရဲလဲဟမ်ဘာဆော့ဆက်ရှိလဲဟမ်မင်းအောင်လိုက်စစ်ခွေးတွေဘာအဆင်မှမရှိဘူးမင်းတို့တရုတ်လိုက်လဲမင်းတို့ခံအောင်ပါပဲဘာမှမင်းတို့တတ်တိလည်းရှိတာမဟုတ်ဘူးဆိုတော့ကျွန်တော်တို့ပြည်သူတွေအနေနဲ့တရုတ်ကိုပြပြသားသားအဲ့သတင်းစကားလေးပေးဖို့လိုတယ်လို့ကျွန်တော်အနေနဲ့ထင်တယ်ဒါအပြင်ရေရှိနော်တရုတ်ကသူ့ရဲ့ gas pipeline ရှိတဲ့အတွက်သူ့အကျိုးစီးပွားဆိုပြီးတစ်ချိန်လုံးပြောလာတယ်ကျွန်တော်ဒီမိုကရေစီတွေပြန်ရလာတဲ့အချိန်ကျရင်သူတို့တရုတ်ကအချိန်မျိုးမြန်မာပြည်ကို
ကျူးကျော်လာလို့မရအောင်အမေရိကန်စစ်စခန်းဖြစ်စီတခုခုကျွန်တော်တို့ကြော်ပြီးစဉ်းစားထားဖို့လိုပြီးလို့တော့ကျွန်တော်အနေနဲ့မြင်တယ်ဒါကျွန်တော်ရဲ့အမြင်ပါဘာကြောင့်လဲဆိုတော့တရုတ်ဒီအချိန်မရွေးမြန်မာပြည်ကိုအနေရပြုတ်လာတယ်နောက်တစ်ချက်အခု CRPH ကခေါင်းဆောင်မှုကျွန်တော်အနေနဲ့ကျွန်တော်အရန်အားရတယ်ချီးကျူးဖို့ကောင်းတယ်ပြတ်သားတယ်လင်းမြန်တယ်လုံးစရာရှိတာရဲဝံ့လုပ်နေတယ်ကျွန်တော်တို့ပြည်သူတွေသားတယ်ပဲ CRPH ကဥဆောင်မှုတော့ကိုကျွန်တော်တို့လိုက်နေကြပါတယ်နော်အဲ့ဒီမှာဆိုလို့ရှိရင်ထူးခြားမှုကပါလေကိုကာကွယ်ပိုင်ခွင့်ရှိတယ်ဆိုပြီးတော့ထုတ်ပြန်ထားပါတယ်ဒါတော့မြန်မာပြည်သူတွေနော်ကျွန်တော်သတင်းစကားပေးချင်တာကမြန်မာပြည်ရဲ့အစိုးရပြည်သူအစိုးရဖြစ်တဲ့ CRPH ကကိုခုခံကာကွယ်ပိုင်ခွင့်ရှိတယ်လို့ပြောထားပြီးဖြစ်တဲ့အတွက်ကျွန်တော်တို့ကိုခုခံကာကွယ်ခွင့်သည်ရာဇဝတ်မှုမဟုတ်ပါဘူးဆိုတော့ရန်သူသည်ကျွန်တော်တို့ရန်သူသည်စစ်ခွေးတွေရဲခွေးတွေဖြစ်ပါတယ်ဒလန်တွေဖြစ်ပါတယ်ကျွန်တော်တို့ပြည့်ပြတ်သားသားလုပ်เสียရှိတာလုပ်လို့ရပါတယ်ဒါလေးကိုကျွန်တော်အနေနဲ့သတင်းစကားပေးချင်ပါတယ်ကြိုတင်ပြီးတော့သူတို့ရန်သူတွေကိုကျွန်တော်တို့ရှင်းเสียရှိတာရှင်းပြရမှာဖြစ်ပါတယ်နော်နောက်တစ်ချက် CRPH ကပြတ်သားတဲ့ခေါင်းဆောင်မှုကြားလာပြီသူတို့စစ်အုပ်စုဖက်စစ်အုပ်စုကိုအကြမ်းဖက်သမားဆိုပြီးတော့ကြေညာထားတယ်ဒါသည်အလွန်ကောင်းပါလေဆိုတော့ကျွန်တော်တို့နိုင်ငံတကာမှာရောပြည်တွင်းကရောစစ်အုပ်စုအကြမ်းဖက်သမားတွေဖြစ်တယ်ဒါလေးကကျွန်တော်ပြတ်သားတဲ့ရည်တည်မှုနိုင်ငံတကာခေါင်းဆောင်တွေအားလုံးကိုစစ်အုပ်စုသည်အကြမ်းဖက်သမားဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့ကြေညာပေးဖို့လို့ဝိုင်းပြီးတော့ကျွန်တော်တို့တွန်းအားပေးကြရအောင်လို့တော့ကျွန်တော်တိုက်တွန်းလို့ဆိုလို့တင်တယ်အကြမ်းဖက်သမားဖြစ်သွားပြီဆိုလို့ရှိရင်အရေးယူရတာတွေကပို့ပြီးလုပ်ရတာရမ်းလွယ်ပါတယ်ဒါကြောင့်မလို့စစ်အုပ်စုဖက်စစ်အုပ်စုမဲအွန်လိုင်းစစ်ခွေးအုပ်စုသည်အကြမ်းဖက်သမားဖြစ်ပါတယ်ဆိုတာကိုကျွန်တော်တို့ကဘာမှာအသုံးအနှုန်းကိုကျွန်တော်ရအောင်သုံးကြအောင်ပါကျွန်တော်သက်ဆိုင်ရာနိုင်ငံအသီးသီးမှာလည်းဒီကောင်လေးဒီအကြမ်းဖက်သမားတွေဖြစ်တယ်ဆိုတာကိုကျွန်တော်တို့ပြောဖို့လုပ်ကြရအောင်ပါအဲ့ဒါလေးကိုကျွန်တော်တိုက်တွန်းခေါ်အားပေးလို့တယ်ဆက်လက်ပြီးတော့အခုတရုတ်ဂျိုးစီးပွားကိုကျွန်တော်ပြောကြတယ်တရုတ်ဂျိုးစီးပွားကိုပြောကြတဲ့အခါမှာတစ်ဖက်ရန်သူစစ်ခွေးတွေရဲခွေးတွေဒလန်တွေလူမျိုးရေးဘာသာရေးကိုအသုံးချလာနိုင်တယ်ဒါလေးနဲ့ပတ်သက်ပြီးကျွန်တော်မြန်မာပြည်သူတွေကိုခွန်အားပေးကြတယ်ကျွန်တော်တို့စန့်ကျင်တာဒီတရုတ်ပြည်ပါတရုတ်အစိုးရပါမြန်မာပြည်ကတရုတ်လူမျိုးတွေတရုတ်တိုင်းရင်းသားတွေအကုန်လုံးပြီးကျွန်တော်တို့ရဲ့ညီကိုမောင်နှမတွေဖြစ်ပါတယ်မြန်မာပြည်သူပြည်သားတွေဖြစ်ပါတယ်ကျွန်တော်တို့ဒီတရုတ်လူမျိုးကိုမမုန်းပါဘူးမြန်မာပြည်ပွားတရုတ်တွေဘယ်သူ့ကိုမှကျွန်တော်မမုန်းပါဘူးချစ်ပါတယ်ဒီမိုကရေစီတိုက်ပွဲမှာလည်းတရုတ်တွေလည်းကျွန်တော်တို့နဲ့အတူတူပူးပေါင်းပြီးတော့မြန်မာပြည်ပွားတရုတ်လူမျိုးတွေပူးပေါင်းပြီးဆောင်ရွက်နေကြပါတယ်ဒါတစ်ချက်နောက်တစ်ချက်ဘာသာရေးနဲ့ပတ်သက်ပြီးတော့စစ်ခွေးရဲခွေးတွေကျွန်တော်လွတ်လာနိုင်တယ်အထူးသဖြင့်မြန်မာပြည်မှာမွတ်စလင်နဲ့တွဲခွဲနိုင်တယ်ဒါလေးကိုလည်းကျွန်တော်တင်ပြချင်ပါတယ်နော်အိန္ဒိယကနော်မြန်မာပြည်ပွားမွတ်စလင်တွေကျွန်တော်တို့ရဲ့ညီနောင်တွေဖြစ်ပါတယ်ကျွန်တော်တို့ရဲ့မိသားစုတွေဖြစ်ပါတယ်ကျွန်တော်တို့ချစ်ပါတယ်ကျွန်တော်တို့သွေးမကွဲပါဘူးစစ်ခွေးရဲခွေးဒလန်တွေသွေးခွဲလာမှာကိုကျွန်တော်စိတ်ပူတဲ့အတွက်အခုတည်းကကြိုပြီးကျွန်တော်တင်ပြခြင်းဖြစ်ပါတယ်စစ်ခွေးတွေဒီအမြဲတမ်းသူတို့အကြက်အတဲရပြီဆိုလို့ရှိရင်လူမျိုးရေးဘာသာရေးလုပ်နေရှိပါတယ်ဒီချက်ကိုကျွန်တော်တို့တွေလုံးဝမပါပါဘူးဒါကြောင့်မလို့ပြည်သူတွေအကုန်လုံးကလည်းလူမျိုးရေးဘာသာရေးနဲ့သွေးခွဲလာပြီဆိုဒါတွေဒီဒလန်တွေပါအဲ့ဒါလေးကိုကျွန်တော်တို့အနေနဲ့ကြိုတင်ပြီးတော့တော်လိုင်းအသိသတိရှိဖို့ကျွန်တော်အနေနဲ့ကြိုပြီးတော့တင်ပြလိုပါတယ်နိုင်ငံတော်အစိုးရ CRPH အစိုးရကျွန်တော်တို့ပြောထားပြီးပြည်သူတွေကိုကာကွယ်ခွင့်ရှိတယ်ဒါကြောင့်ပြည်သူရဲ့အင်အားကျွန်တော်မြန်မာပြည်ထဲမှာရှိပါတယ်ပြည်သူတွေအကုန်လုံးလည်းတတ်တိရှိနဲ့အကုန်လုံးနေစဉ်တော်လှန်နေကြပါတယ်တိုက်ခိုက်နေကြပါတယ်ဒီနေရာမှာကျွန်တော်ဆက်ပြီးတော့ခွန်အားပေးလို့လားကကျွန်တော်ကြိုတင်ပြင်ဆင်ဖို့အရန်ရေးကြည့်ပါတယ်ပြီးတော့လူညီဖို့လိုပါတယ်လောက်တဲ့အခါကျရင်ကျွန်တော်တို့တပြိုင်တည်းလောက်ကြဖို့လိုပါတယ်နော်အဲ့ဒီမှာကျွန်တော်တို့မဟာဗျူဟာမြောက်ဆိုလို့ရှိရင်ရန်သူစစ်ခွေးရဲခွေးတွေကိုကျွန်တော်တို့ရင်ဆိုင်တဲ့အခါမှာနော်သူတို့ရဲ့ပြော့တဲ့နေရာကိုရွေးပါအမားကိုသွားပြီးမတွေ့ပါနဲ့သူတို့ရဲ့ပြော့တဲ့နေရာကိုကျွန်တော်ရွေးပြီးတော့လောက်เสียရှိတာကိုကျွန်တော်မြန်ဆန်လုပ်ပြီးတော့ကိုယ်အောင်ဖြောက်ပြရမှာဖြစ်ပါတယ်အဲ့ဒါကအရန်ပဲအရေးကြီးပါတယ်ပို့ပြီးအရေးကြီးတာက
ဒလန်တွေကိုကျွန်တော်တို့အရင်ရှင်းရမှာပဲဒလန်တွေဒီကျွန်တော်တို့အထက်ထဲမှာလောက်ကောင်တွေဖြစ်ပါတယ်ဒီလောက်ကောင်တွေကိုကျွန်တော်တို့ကရှင်းထုတ်ပြဖို့လိုပါတယ်သူတို့တွေကိုကျွန်တော်တို့ဖော်ထုတ်ပြဖို့လိုပါတယ်နော်နောက်ကိုဖာကူဘာလုပ်နေလဲဆိုတဲ့ဟာကိုနော် live ပေါ်ကိုဗီဒီယိုတွေပေါ်နော်နောက်ကကျတော့မတင်ပါနဲ့ဓာတ်ပုံတွေမတင်ပါနဲ့လုံးဝကိုယ့်ရဲ့လုံချုံရင်းနဲ့ကိုလုံနေတဲ့အရာတွေကိုကျွန်တော်လျှို့ဝှက်ထားပါလို့ကျွန်တော်တင်ပြလိုပါတယ်နော်နောက်ကကျတော့ကျွန်တော်လုံမယ်ဆိုရင်တော့ပြက်ပြက်သားသားကျွန်တော်တို့လုပ်ကြဖို့လိုတယ်အခုကျွန်တော်တို့တွေ့ပါတယ်မတ်လ29ရက်နေ့တော်လိုင်းနေ့အဲ့ဒီနေ့ဆိုပြီးတော့တတ်မှတ်ပြီးတော့နော်စီးရုံနေတာတွေတွေ့တယ်ပြောနေတာတွေကျွန်တော်တို့တွေ့တယ်လုံမယ်ဆိုရင်တော့ကျွန်တော်တို့ပြည်သူတွေတပြိုင်နက်တည်းတစ်ချိန်နဲ့ပေါ့နော်ကြိုတင်ပြင်ဆင်ပြီးတော့လုပ်ကြဖို့တော့လိုတယ်ဆိုတာကိုကျွန်တော်အနေနဲ့တင်ပြလိုပါတယ်နောက်ခုဒီရန်သူစစ်ခွေးရဲခွေးသူတို့ကိုကျွန်တော်တို့ရင်ဆိုင်တဲ့နေရာမှာမြို့ပြပျောက်ကြားတွင်လည်းကျွန်တော်တို့ရင်ဆိုင်ဖို့လိုပါတယ်အဲ့လိုလုပ်မယ်ဆိုလို့ရှိရင်သူတို့ရဲ့ပျောက်ကွက်ကိုကျွန်တော်တို့ကနင်းရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီသူတို့ရဲ့ဘာကိုပဲရကျွန်တော်တို့အတွက်ကမြတ်တယ်အဲ့တော့ရန်သူရဲ့စစ်ကားဖြစ်ဖြစ်ရဲကားဖြစ်ဖြစ်မိုင်းတယ်ဖြစ်ဖြစ်ညဝရီဘန်ဖြစ်ဖြစ်နော်သူတို့ရဲ့ဘူလိုဇာဖြစ်ဖြစ်ကရိန်းဖြစ်ဖြစ်သရာဖြစ်ဖြစ်စက်ရုံဖြစ်ဖြစ်ရဲစခန်းဖြစ်ဖြစ်တရားရုံးဖြစ်ဖြစ်ဥပဒေရုံးဖြစ်ဖြစ်နော်ဘာဖြစ်ဖြစ်ကျွန်တော်တို့တခုခုရက်တန့်သွားအောင်လှုပ်လိုက်နိုင်ပြီဆိုလို့ရှိရင်ကျွန်တော်တို့မဟာဗျူဟာမြောက်အောင်ပွဲပါဒီလိုလုပ်တဲ့နေရာမှာကျွန်တော်တို့အနေနဲ့မုတ်စီကျော်ပူပူကြီးကိုစားတဲ့မဟာဗျူဟာပုံစံမျိုးကိုလုပ်သင့်ပါတယ်လုပ်ပါလို့လည်းကျွန်တော်တိုက်တွန်းလုပ်ပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ကပူနေတဲ့မုတ်စီကျော်ကိုစားမယ်ဆိုလို့ရှိရင်ဘေးသားတွေအရင်စားရတယ်လို့ပဲကျွန်တော်တို့ရန်သူစစ်ခွေးရဲခွေးကိုရင်ဆိုင်တဲ့အချိန်မှာအင်အားနေတဲ့နေရာမထင်တဲ့နေရာကိုကျွန်တော်တို့လှုပ်เสียရှိတာလှုပ်ဖို့လိုတယ်ဆိုတာကိုကျွန်တော်တင်ပြလိုပါတယ်ဆိုတော့ဒီနေရာမှာနော်ချန်စီကိုခွာထိုင်တဲ့လူတွေကျွန်တော်အလိုမရှိပါဘူးဒလန်တွေအလုံးဝအလိုမရှိပါဘူးနော်ကျွန်တော်တို့ဒီပြက်ပြက်သားသားနဲ့လှုပ်เสียရှိတာကိုကျွန်တော်တို့လှုပ်ကြဖို့လိုပါတယ်ဆိုတော့ဒီအချိန်မှာကျွန်တော်မှနှစ်ချက်ပဲရှိပါတယ်ရန်သူလားမိတ်ဆွေလားချန်စီကိုခွာထိုင်လို့မရပါဘူးဒါလေးကိုတော့အားလုံးကြားထဲမှာကျွန်တော်ပြည်သူတွေအချင်းချင်းကျွန်တော်ရှင်းလင်းပြတ်သားနေဖို့လိုပါတယ်နော်နောက်တစ်ချက်ကျွန်တော်တင်ပြချင်တာကကျွန်တော်တို့တွေအောင်မြင်မှုပန်းနိုင်ကရောက်ဖို့နီးနေပါပြီကျွန်တော်တို့ရဲ့ကြဆုံးသွားတဲ့ကျွန်တော်တို့ရဲ့သူရဲကောင်းတွေအာဇန်တွေသူတို့ရဲ့သွေးတွေအသက်တွေကကျွန်တော်တို့လုံးဝအလဟတ်အဖြစ်မခံပါဘူးနော်ဒါကြောင့်မလို့ကျွန်တော်တို့တွေအကုန်လုံးတက်နိုင်သမျှဝိုင်းဝန်းပြီးလဲစူးစမ်းနေပါတယ်ပြည်တွင်းကလှုပ်ဆောင်နေတဲ့လူတွေအကုန်လုံးလည်းကျွန်တော်တို့လေးစားပါတယ်နော်ဆက်လက်ပြီးတော့မြန်မာပြည်မှာအခုအဖမ်းဆီးခံနေရတဲ့ကျွန်တော်တို့ရဲဘော်တွေထောင်တွေထက်မှာပြန်လွတ်ဖို့လည်းကျွန်တော်တို့တောင်းဆိုပေးကြပါနော်နောက်တစ်ခါကျတော့အခုကြဆုံးသွားတဲ့ရဲဘော်တွေလည်းကျွန်တော်တက်နိုင်သလောက်အကုန်လုံးဝိုင်းပြီးကူကြပါမယ်နော်အကုန်လုံးကိုကျွန်တော်တို့လက်ရှိအနေထားကနေပြီးတော့ပုံမို့ပြီးတော့ကျွန်တော်စစ်စီလုံးလုံးနဲ့ဝိုင်းပြီးတော့ကျွန်တော်ဒီတိုင်းဆက်တော်လာသွားလို့ရှိရင်သိကြပါတယ်မင်းအောင်လိုက်စစ်ခွေးအုပ်စုသူတို့မကြခင်မှာပြုတ်ကြမှာဖြစ်ပါတယ်အခုဆိုလို့ရှိရင်မတ်လ29ရက်နေ့တော်လိုင်းနေ့မင်းအောင်လိုက်သူကိုယ်တိုင်ထွက်ပြီးတော့သူ့ရဲ့စစ်ခွေးတွေရှိမှာစကားတောင်ပြောရဲပါမှာစောင့်ကြည့်ပါကျွန်တော်တို့တွေပြန်ပါမှာအမေရိကန်အစိုးရနိုင်ငံတကာခေါင်းဆောင်တွေကိုဒီစစ်ခွေးအုပ်စုခေါင်းဆောင်တွေကိုလေကြောင်းကနေရှင်းဖို့လည်းကျွန်တော်တို့တောင်းဆိုနေပါတယ်အဲ့ဒီမှာဒုံးကြီးနေပဲဖြစ်ဖြစ်ဒရုန်းနေပဲဖြစ်ဖြစ်ဘုံပဲကြဲကြဲသူတို့စစ်ခွေးအုပ်စုတွေမင်းအောင်လိုက်စိုးဝဲအောင်လင်းတွေအပါပဲသူတို့စစ်ခွေးခေါင်းဆောင်စုကြောက်ကြပြီးတော့အပြက်ရှင်းလိုက်ပြီးဆိုလို့ရှိရင်တက်ပြတ်ပါပြီအခုဆိုလို့ရှိရင်လည်းမြန်မာပြည်မှာကတကယ်ကိုတက်ပြတ်နေပါပြီကြည့်ကြည့်ပါကျွန်တော်တွေ့လိုက်ပါတယ် live ပေါ်မှာမကွေးမှာနော်စစ်တပ်ထမ်းမှာမိန်းမတွေစစ်သားမယားတွေကိုယ်တိုင်စစ်သားလို့ဝတ်ပြီးတော့တနက်တွေကင်ပြီးတော့လုံနေရတဲ့အနေအထားကိုဖြစ်လာပါပြီအဲ့ဒါကဘာကိုပြပါသလဲတက်တကယ်ပြတ်နေတာကိုပြပါလေကျွန်တော်နေအကြက်ရမှာကျွန်တော်တို့တိုင်းသားလက်နက်ကင်တပ်ဖွဲ့တွေ KNU တို့ KIA တို့ကစစ်တပ်ကိုစစ်ရေးရထိုးတယ်ပြည်တွင်းမှာလည်းစနပ်ပြတယ်တပိတ်တွေတိုက်မောက်တယ်နော် CDM တွေလုပ်တယ်အကုန်လုံး CRPH ကဥဆောင်တဲ့နိုင်ငံ pressure နဲ့မင်းအောင်လိုက်စစ်ခွေးအုပ်စုလုံးဝတက်ပြတ်နေပြီဖြစ်ပါလေဒါကြောင့်ကျွန်တော်တို့ရဲ့နော်2021ခုနှစ်ຫນွေဦးတော်လည်းအရေးတော်ပုံမုတ်ချအောင်ရမှာဖြစ်ပါတယ်